ကျမတို့မူကြပါစခင်ဗျာဩဂတ်လ26ရက်ညနေခင်း6:00နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝေယံပါစစ်ကောင်စီသတင်းပေးကိုတုတ်တင်လိုက်တဲ့အကြောင်းရေစကြိုPDF ကထုတ်ပြန်လိုက်ပါတယ်အရင်တော့ကမသိရသေးတဲ့ခြေလေးကျောင်းပါတဲ့ဝေလံကကြောက်ဖြစ်ရုပ်ကျွင်းကိုအီဂျစ်မှာတွေ့ရှိလိုက်ပါပြီရာယူတိုင်းတွင်းမှာရှိတဲ့မြို့နယ်အချို့မှာစစ်ကောင်စီကကိုဗစ် -19 ကိုအကြောင်းပြပြီးလုံခြုံရေးတင်းကျပ်နေပါတယ်ဒီသတင်းတွေနဲ့အတူဒီကနေ့ညနေပိုင်း6:00နာရီထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါပါ ပထမဆုံးအနေနဲ့တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့မကွေးတိုင်းဒေသကြီးရေစကြိုမြို့နယ်စီရော့ဆန်ပြကျေးရွာမှာရှိတဲ့စစ်ကောင်စီသတင်းပေးဒလန်တအုပ်ကိုဒီကနေ့ဩဂတ်28ရက်မနက်ပိုင်းကရေစကြို PDF နဲ့ MG6ပျောက်ကြားတပ်ဖွဲ့တို့ပူးပေါင်းပြီးတော့တုတ်တင်နိုင်ခဲ့တဲ့အကြောင်းသူတို့နှစ်ဖွဲ့ဟာပူးပေါင်းပြီးတော့သတင်းထုတ်ပြန်ထားပါတယ်ဒလန်တန်းတွေကို People Defense Force MG6 ပျောက်ကြားတပ်တို့ပူးပေါင်းကတုတ်တင်ခဲ့ပါတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ် ဦးတန်းတေးအားပြီးခဲ့တဲ့ August 19ရက်မှာစစ်ကောင်စီကပြည်သူ့ကာကွယ်ရေးPDF တပ်စခန်းတွေကိုဝင်ရောက်ရှာဖွေရာမှာအကြမ်းဖက်စစ်ကောင်စီနဲ့ပူးပေါင်းပါဝင်ခဲ့တဲ့သူတွေကတဦးဖြစ်တယ်လို့သိရပါတယ် PDF တပ်ဖွဲ့တွေရဲ့နေရာတွေကိုရှာဖွေတဲ့နေရာမှာသူ့ရဲ့2.0ဇီရော့အုပ်ချုပ်ရေးမှုနဲ့အတူလိုက်ပါလာတာဖြစ်ပါတယ် PDF စခန်းကြားရနေရာကိုစစ်ကောင်စီတပ်သားတွေလာရောက်ရှင်းလင်းမှုပြုလုပ်ရာမှာတိုက်ပွဲခေါ်ဆန်အချိန်မကျသေးလို့စခန်းကအချိန်မီထွက်ခွာနိုင်ခဲ့တဲ့အကြောင်းကြာဆုံးဖမ်းဆီးခံရသူမရှိခဲ့တဲ့အကြောင်း ရေစကြိုမြို့နယ်PDF တပ်ဖွဲ့ကသတင်းထုတ်ပြန်ခဲ့ပါတယ်။စီရော့ဆန်ပြကျေးရွာဟာပခုတ်ကူမုံရွာကမ်းလမ်းမပေါ်မှာတည်ရှိပြီးတော့မေလ24ရက်ကအကြမ်းဖက်စစ်ကောင်စီတပ်တွေရွာကိုဝင်ရောက်ပြီးနေအိမ်တွေနဲ့ပစ္စည်းတွေကိုဖျက်ဆီးသွားခဲ့တယ်လို့သိရပါတယ်။နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ ARD တိုင်းဒေသကြီးမှာရှိတဲ့ပသိမ်မြောင်းမြကျုံပျော်နယ်ဘုကလေးမြို့နယ်တွေမှာအကြမ်းဖက်စစ်ကောင်စီက COVID-19 အကြောင်းပြပြီးတော့လုံခြုံရေးတင်းကျပ်ဖို့စီစဉ်ဆောင်ရွက်နေတဲ့အကြောင်းမြို့ကနေထံကသိရပါတယ်။ ပသိမ်မြောင်းမြကျုံပျော်နယ်ဘုကလေးမြို့တွေမှာ COVID-19 ရောဂါ ကူးစက်ခံရမှု တိတိတသာမကြဆင်းသေးတာလို့အကြောင်းပြပြီး August 29ရက်က စတင်ကမြို့ဝင်စစ်ဆေးရေးဂိတ်တွေကိုပြန်လည်ဖွင့်လှစ်ထားပါတယ်။မြို့နယ်တွင်းကိုဝင်ရောက်လိုပါကလာရောက်ရာဒေသရဲ့ထောက်ခံစာမပါရှိလို့ရှိရင် COVID-19 စစ်ဆေးမှုခံယူရမယ်လို့စစ်ကောင်စီဘက်ကညွှန်ကြားထားတယ်လို့သိရပါတယ်။ COVID-19 ကူးစက်မှုအရန်ဆိုးနေတုန်းကတော့ဒီတိုင်းလှုပ်ပေးထားတာအခုချိန်ကျမှဘာလို့စစ်ဓာတ်တွေလှုပ်တာလဲဆိုတာကရှင်းရှင်းလေးပဲ မြို့တွေကို PDF တွေတင်နှန်းဆင်ပြီးပြန်လာနေပြီလို့သတင်းတွေရနေတော့တမင်ပိတ်ပြီးတော့ဝင်လို့မရအောင်စစ်တာမြို့ပေါ်မှာလည်းနေတိုင်းလို့လို့သူတို့မတင်ကြတဲ့တဲခိုကန်းရက်ွက်တွေကိုဝင်စစ်တယ်ရွာတွေဘက်ကိုဝင်ရှာတာတွေလုပ်နေတယ်လို့ပသိမ်မြို့ကန်တအူးကဆိုပါတယ် အရင်တော့ကမသိခဲ့ရသေးတဲ့ခြေလေးကျောင်းပါဝင်တဲ့ဝေလံ၅ကျောက်ဖြစ်ရုပ်ကျွင်းကိုအီဂျစ်မှာတွေ့ရှိတယ်ဆိုတဲ့ရိုက်တာရဲ့သတင်းတစ်ပုဒ်ကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးကြပါမယ်။အရင်တော့ကမသိရှိခဲ့ရသေးတဲ့ခြေလေးကျောင်းပါဝေလံ၅မျိုးစစ်ရဲ့နှစ်ပေါင်း53တပ်တန်းရှိတဲ့ကျောက်ဖြစ်ရုပ်ကျွင်းကိုဗိုလ်တော်ဦးနေကတွေ့ရှိခဲ့တာဖြစ်တယ်လို့သိပ္ပံပည
ဖြစ်ပြီးတော့ EO ဆေးရုပ်ခက်လေကြောက်သားတွေအတွင်းကနေ2ဖို့တွေ့ရှိခဲ့တာဖြစ်ပါတယ်အဲ့ဒီဒေသဟာတစ်ချိန်ကပင်လယ်ပြင်ဖြစ်ခဲ့ဘူးပြီးတော့ဝေလ9တွေစင်ကဲပြောင်းလဲဖြစ်စဉ်ကိုပြသတဲ့တွေ့ရှိမှုအများပြား2ဖို့တွေ့ရှိခဲ့တဲ့မြေလွာတွေရှိတဲ့နေရာလည်းဖြစ်ပါတယ်အခုလိုတွေ့ရှိတဲ့ကြောက်ဖြစ်ရုပ်ကျွင်းကိုမစ္စရာတက်ကသူကျော်ရွှေရှိတိရိစ္ဆာန်ကြောက်ဖြစ်ရုပ်ကျွင်းပညာဌာနကိုပို့ဆောင်လေ့လာမယ်လို့သိရပါတယ်အခုတွေ့ရှိတဲ့ဝေလ9မျိုးစိတ်အစ်စ်ကို Philomagetis Anuvelo အမည်ပေးထားပြီးအလျား10ပေလောက်ရှိကအလေးချိန်ပေါင်း1300ခန့်ရှိတယ်လို့သိရပါတယ်ဒါအဲ့ဒီခေတ်ကအမြင့်ဆုံးတားရဲတိရိစ္ဆာန်ဖြစ်နိုင်မယ်ရှိတယ်လို့သူတေတီတွေကပြောကြပါတယ်သူရဲ့ရိုးစုတစ်စိတ်တစ်ပိုင်းကပြသနေတဲ့အချက်လက်တွေကဒါဟာအာဖရိကမှာတွေ့ရှိခဲ့မှုတဲ့ prototype တွေထဲမှာရှေ့အကျဆုံးဖြစ်ပါတယ်Philomagetis anuvis ဆိုတာဟာဝေလ9မျိုးစိတ်အစ်စ်တွေထဲမှာအဓိကကျတဲ့အီဂျစ်နဲ့အာဖရိကကကြောက်ဖြစ်ရုပ်ကျွင်းပညာမှာအရေးပါတဲ့တွေ့ရှိမှုလည်းဖြစ်တယ်လို့ MUVV ကအဗ်ဒူလာဂိုဟာကပြောပါတယ်သူကခုတွေ့ရှိမှုကိုသူ့သေသနာဂျာနယ်တစ်စောင်မှာရေးသားတင်ပြခဲ့တဲ့စာတမ်းကိုဥဆောင်ရေးသားခဲ့တဲ့သူတူလည်းဖြစ်ပါတယ်အခုငွေလ9ရဲ့မျိုးစုအမည်ကဖာရွန်ချိုင်းခွက်ကြီးကိုဂုံပြူမှဲ့ခေါ်ထားတာဖြစ်ပြီးတော့မျိုးစိတ်အမည် Anuvis ကတော့အီဂျစ်ရှေးဟောင်းခွေးကောင်းတဲ့နတ်ဖယားကိုရည်ညွန်းခေါ်ဆိုထားတာဖြစ်ပါတယ်အဲ့ဒီနတ်ဖယားဟာတမလွန်ဘဝနဲ့မမ်မီလူချောက်လှုပ်ချင်းတို့နဲ့ဆက်ဆက်နေပါတယ်မကြသေးမီကကြောက်ဖြစ်ရုပ်ချင်းတွေ့ရှိမှုတွေရှိခဲ့ပေမဲ့အာဖရိကတိုင်းမှာတွေ့ရှိတဲ့ရှေးဦးဝေလ9ရဲ့စင်ကဲပြောင်းလဲမှုဖြစ်စဉ်မှာဘေနိဖြစ်ရှိနေစေလို့
ตุเดดีก็ပြောကြပါတယ်ဒေတာရင်းတုเดတနာလုပ်ငန်းတွေကြောင်းဝေလံငါးတွေကုန်းနေရင်းနေတော်ဝါဖြစ်ကန်နေရင်းနေဝေလံငါးတွေဖြစ်ကိုစင်ကဲပြောင်းလဲသွားပုံဒေစိတ်ကိုအတိတ်တွေးရှိလာပွဲရှိနေတယ်လို့သိရပါတယ်ကြောက်သားတက်တန်းနှစ်ပေါင်း 22ခန့်ရှိတဲ့ဖာရုံချိုင်းခွက်ကြီးတွင်မှာတွေ့ရှိမှုကြီးတွေဟာမိကြောင်းနဲ့တူတဲ့တစိတ်တပိုင်းရင်းနေဝေလံငါးတွေကနေအလုံးကြီးမားတဲ့ရင်းနေဝေလံငါးတွေအထိပါရှိနိုင်တယ်လို့သူတွေသနာစာတန်းကိုပူတွဲရေးသားသူဖြစ်တဲ့အေဂျင့်တော်ကပတ်ဝန်းကျင်ရေးရာအေဂျင်စီက ဩဂတ်လ29ရက်ညနေခင်း6နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါမြစည်းမကို23နှစ်ပြည့်တဲ့အထိစောင့်မျှော်ကြည့်ရှုအားပေးကြတဲ့ပရိသတ်အပေါင်းနဲ့မြန်မာပြည်သူပြည်သားပေါင်းကိုဗစ် -19 ကပ်ရောဂါကကင်းဝေးကာကိုယ်စိတ်နှပြချမ်းသာချမ်းသာကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ရပါတယ်ထူးခြားတဲ့သတင်းတွေနဲ့အတူကျွန်တော်တို့နောက်ရက်တွေမှာပြန်လည်ဆုံတွေ့ကြပါမယ်